Okay, start like man. So no, okay, general ta gaba say I'm yani so you hold my teachers day ma sa like oh the near ubo ne tai de ja phaya saka li ne ne li na le lu ya ang lo taya saka na ne ya ang lo pyo mo lo. Okay, let's see. Ji ya ao. Okay, have you heard Pancha Sila? Jabula, anyone? No. Oh, lumam jabula. Myanmar so pinsa dila loပြောအင်္ဂလိပ်လိုကပန်ချစီလာလို့ခေါ်pinsa dila ဆိုတာကိုကြားဘူးလားမြန်မာလိုကြားလို့ရှိရင် ကြားဘူးတယ်pinsa dila Okay pinsa dila ဆိုတာဘာလဲဆိုတာကြည့်ရအောင်เนาะပန်ချတီလာဆိုတာလေဆိုရင် the five precept အင်္ဂလိပ်လိုက precept လို့ခေါ်တယ် also known as ပန်ချစီလာသူကိုပင်ချစီလာလို့ခေါ်ပါတယ်တဲ့ or five rules rules ဆိုတာဥပဒေ5မျိုးတဲ့ of training constitutes the business code of ethics to be undertaken by lay followers of Buddhism ဗုဒ္ဓဘာသာဝင်တွေเนาะလူပုဂ္ဂိုလ်လေးဆိုတာ follower လေး follower ဆိုလူပုဂ္ဂိုလ်တွေကိုပြောတာဗုဒ္ဓဘာသာဝင်တွေဟုတ်တယ်ဒါပေမဲ့သူတို့ကလူပုဂ္ဂိုလ်တွေဖြစ်တယ်လူပုဂ္ဂိုလ်တွေကနေပြီးတော့လိုက်နာဆောင်ထင်းရတဲ့အခြေခံ basis code of ethics အခြေခံကျင့်ဝတ် ethics ဆိုတာကျင့်ဝတ်ဟုတ်ပြီနော်ငါးပါးသီလဆိုတာဟာလေနော် rules 5ခုစီးမြင်5ခုဖြစ်ပါတယ်အဲ့5ခုဆိုတာဟာကျွန်တော်တို့ဗုဒ္ဓဘာသာဝင်လူတွေလူပုဂ္ဂိုလ်ပြောတာပေါ့နော်ယဟန်နေဘုန်းကြီးတွေမဟုတ်ဘူးလူတွေကနေပြီးတော့လိုက်နာရမယ်အခြေခံကျင့်ဝတ်တိတ်ခါတွေဖြစ်ပါတယ်တဲ့ Okay the five precepts ကဘာတွေလဲတဲ့ Okay တိတဲ့လူတွေပြောကြပါဦးမြန်မာလိုပဲပြောပါဦးငါးပါးသီလကဘာလေးရှိလဲဘာလေးလဲသူအဘတက်ကိုတက်ချင်းမှရှောင်းကျင်ပြီသူဆောက်ကိုချင်းမှရှောင်းကျင်ပြီဟုတ်တယ်နောက်တော့ဘာခုပဲရှိလဲတပါးကိုလိန်ညာချင်းမှဟုတ်ပြီလုံညာရှောင်ကြည့်ရမယ်မူရစေဝါ30ချင်းမှအရက်သေးစာမူရစေဝါ30နောက်တစ်ခုအောင်ပစ္စည်းခိုးယူခြင်းမှရှောင်းပစ္စည်းခိုးယူခြင်းမှရှောင်းခြင်းခိုးလာပြီးသွားသူတပါးတာမရပြမှာခြင်းမှရှောင်းခြင်းမှဤyeah oh correct all those are five precepts or English is you can see killing living beings တော့ပြောလိုက်နော်အဲ့ precepts ကလေဘာလဲဆိုလို့ရှိရင်တို့အဲ့ precepts ကcommitments ဆိုတာက commit တစ်စုံတစ်ခုကိုဝန်ခံထားတာကို commit လုပ်တယ်လို့ခေါ် commitment ဝန်ခံချက်တွေဖြစ်တယ် to abstain from abstain ဆိုတာရှောင်ကျဉ်တယ်ဖယ်ရှားတယ် killing living beings အသက်ရှိတဲ့တရားဝါတွေကိုတတ်ချင်းရနေရှောင်ကျဉ်တယ်ဆိုတော့သူတပါးလို့လည်းပြောလို့ရလဲအင်္ဂလိပ်လိုပြောလိုက်တာအသက်ရှိတဲ့လူတွေအကုန်လုံးရှောင်ကျဉ်နော်လူတွေတရားဝါတွေအကုန်လုံး living beings ဆိုတာဟာတက်ရှိတရားဝါကိုပြောချင်တယ်တရားဝါတွေအကုန်လုံးကိုတတ်ချင်းရနေပြီး abstain ရှောင်ကျဉ်တယ် stealing ခိုးခြင်းရနေရှောင်ကျဉ်တယ်နော် sexual misconduct ခုနပြောသလိုသူများသားမရအောင်ပြမခြင်းရနေရှောင်ကျဉ်တယ် lying လိမ်ညာခြင်းရနေရှောင်ကျဉ်တယ် intoxication ဆိုတာအရက်သေးစာနော်မူးရတဲ့ဟာတွေကိုအစိတ်ဖြစ်တတ်တဲ့ဟာတွေကိုအဲ့ဒါတွေအကုန်လုံးကိုရှောင်ကျဉ်တယ်တဲ့အဲ့ဒီဟာကိုမှပန်ချစီလာအင်္ဂလိပ်လိုကပန်ချစီလာလို့ခေါ်ပန်ချစီလာလို့ခေါ်ပါတယ်တဲ့โอเคအဲ့ပုံလေးကြည့်လိုက်အဲ့ပုံလေးကဖျားမွေးခဲ့တဲ့နီပေါနိုင်ငံမှာရှိတဲ့နေရာမှာတဲ့သူတို့လှုပ်ထားတဲ့ကြောက်တိုင်ပေါ့နော် I observe ဆိုတာထိန်းသိမ်းပါနော် refraining နဲ့ abstain နဲ့တူတူပဲနော်ရှောင်ကျဉ်တယ် from killing any living beings သက်ရှိနေတဲ့တရားဝါအလုံး any ဘယ်တကောင်မှမဆို number 2 I observe ကျွန်တော်ထိန်းသိမ်းပါ refraining from taking what does the owner not give ဟုတ်ပြီနော် stealing ဒီမှာခိုးယူတယ်လို့ပြောတယ်ဒီမှာပြောထားတာပါ owner ပိုင်ရှင်ရှိတဲ့လူမပေးဘူးဆိုတဲ့ဟာကိုယူခြင်းကနေရှောင်ကျဉ်ပါတယ်I observe
refraining from committing sexual misconduct ခုနလိုပဲသူများသားများကိုပြမကျူးလွန်ခြင်းကနေရှောင်ကျဉ်ပါတယ် number 4 I observe refraining from telling lies เนาะလိမ်ညာပြောဆိုခြင်းကနေပြီးတော့ရှောင်ကျဉ်ပါတယ် I observe refraining from taking any intoxicants or drug ဆိုတာမူရစ်စေကိုပြောတာပေါ့เนาะ intoxicant အစိတ်တွေဖြစ်တဲ့ဟာဟောဒါမှမဟုတ်ရင်မူရစ်စေတတ်တဲ့ဘယ်အရာကိုမဆိုရှောင်ကျဉ်ပါတယ်အဲ့ဒီဥစ္စာကပြင်စတီလမြန်မာလိုကပြင်စတီလ၅ပါးတီလလို့ခေါ်တဲ့ 5 rules of ပင်ချစီလကိုအင်္ဂလိပ်လိုပြောပြတာဖြစ်ပါတယ် understand ရမယ်เนาะစလုံးအတစ်လေးရမယ်เนาะဒီမှာရမလား anyone Yes. Yes. okay have you heard meditation and mindfulness meditation ဆိုတာကြားဘူးလား mindfulness ဆိုတာကြားဘူးလား meditation မြန်မာလိုပြောလို့ရှိရင် meditation ဆိုတရားထိုင်တာ mindfulness စိတ်ငြိမ်အောင်လုပ်တာကိုခေါ်ပါတယ်တဲ့ကြားဘူးတယ်မလားအင်္ဂလိပ်လိုကြားလို့မကြားဘူးတည်းဘူးဟုတ်တယ်နော်ဟုတ်လား meditation ကြားဘူးလားမိဘတွေအသက်ကြီးတဲ့လူတွေအဖိုးဖွားတွေတရားထိုင်နေဆိုတာကြားဘူးလား Chào cô bà. mindfulness စိတ်ငြိမ်အောင်လုပ်ရတယ်လုပ်တယ်ဆိုတာကြားဘူးလားမသိဘူး Chào cô bà. ကြားဘူးပါဘောနော် okay အဲ့လိုမျိုးကိုပြောတာဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာအသက်ကြီးတဲ့လူပဲလုပ်ကြအသက်ငယ်လူတွေတော့လုပ်ကြတယ် very rare အရန်ရှာ okay ဒီမှာနိုင်ငံခြားမှာကြည့်လိုက် UK school England ရဲ့ကျောင်းတွေမှာ teach meditations and mindfulness to help kids ကလေးတွေနော်အဲ့ရနေစတင်တာ kids means is 4 နဲ့5နဲ့အဲ့ရနေစပြီးတော့သူ meditation ကျောင်းမှာစတင်ပြီမြန်မာနိုင်ငံမှာကျောင်းမှာဖျားရှိခိုးရတော့မှရန်ဖြစ်နေကြမှာနော်ခရစ်ယာန်မလို့ဖျားမရှိခိုးမွတ်စလင်မလို့ဖျားမရှိခိုးဘူးဘာဖြစ်တယ်ညာဖြစ်နေစုံညာသူများနိုင်ငံဖျားရှိခိုးရအောင်ကြော်ပြီးတရားထိုင်တာရောက်သွားနော်အကုန်လုံးအင်္ဂလိပ်တွေကအများတော့အမျိုးခရစ်ယာန်တွေပဲမလားနော် meditation လုပ်တယ်နော် and mindfulness သူတို့ကိုတဲ့တင်ပေးတယ်ဘာဖြစ်လို့ meditation တင်လဲတရားထိုင်တဲ့ကိစ္စတွေစိတ်ငြိမ်အောင်တင်ပေး to deal with complex emotion သူတို့မှာရှုပ်ထွေးနေတဲ့ခံစားချက်တွေခံစားနေရတဲ့ဟာတွေပြေပြောက်ပြအောင်လို့သူကနေပြီးတော့အင်္ဂလန်နိုင်ငံမှာကျောင်းရဲ့ဘာသာရပ်တရက်အနေနဲ့တင်တာသူတို့က one subject အနေနဲ့တင်တာဟုတ်ပြီနော်မြန်မာနိုင်ငံမှာဆိုလို့ဖျားရှိခိုးတဲ့အချိန်ဒီခဏလေး subject အနေနဲ့တော့တင်တာမဟုတ်ကျောင်းမှာအခုဖျားစာတင်တဲ့အချိန်ရှိလားရှိပါရဲ့နေရိုင်းမှာ ဒီတိုင်းဖျားစာတင်တယ် နေရိုင်းမနဲ့အစော ဖျားစာတင်တဲ့အချိန်ဒီကျောင်း subject လိုမျိုးတင်တာသာမွေးဖြေရမယ်လို့ပါအဲ့လိုမျိုးပုံစံတင်တာပြောနေတာ မရှိပါဘူး ရှိဘူးနော်အဲ့ဒီဟုတ်တာအဲ့နိုင်ငံမှာလည်းရှိတယ် subject အနေနဲ့တင်တာမြန်မာနိုင်ငံပဲမရှိဘူးမြန်မာနိုင်ငံဗုဒ္ဓဘာသာနိုင်ငံနဲ့နာမည်အရင်ကြီးတာအဲ့ဒီဘာသာစာတင်တာမရှိဘူးနော်အဲ့ဒီထိုင်းမှာဆရာသွားလို့တော့ဆိုလို့ရှိရင်အဲ့တချိန်ကဗုဒ္ဓဘာသာရှိတဲ့လူတွေကဗုဒ္ဓဘာသာစာကိုတင်ခရစ်ယာန်ဖြစ်တဲ့လူကခရစ်ယာန်ဘာသာစာကိုတင်အစ္စလမ်ဘာသာဝင်တဲ့မွတ်စလင်တွေပေါ့နော်သူတို့ဘာသာသူအချိန်တစ်ချိန်ရှိတယ်အကုန်လုံးဘာသာရေးတင်တဲ့အချိန်ရှိတယ်အဲ့အချိန်မှာကိုတက်ဆိုင်ရာဘာသာရေးကိုတွားပြီးတော့တင်ရတယ်ဒီတဲ့ခါကျတော့လူရာဒီရောက်ပြီဆိုကျောင်းပိတ်ပြီဆိုရင်ဗုဒ္ဓဘာသာဝင်တွေအကုန်လုံး10 ရက်တရားစခန်းဝင်ရကလေးတွေအကုန်လုံးကလေးတွေရောလူကြီးတွေရောကျောင်းဆရာမတွေရောတွားပြီးဘုန်းကြောင်တွားပြီးတော့အဲ့ဒီဘာသာရေးကိုတွားတင်ယူတာပေါ့10 ရက် meditation တွားလုပ်ကြအရန်ကောင်းတယ်အဲ့ဒီဟာအဲ့ဒီနီးစနေဆရာတို့မြန်မာနိုင်ငံမှာမပြောင်းအဲ့ဒီဟာကြီးပြန်လုပ်မှဖြစ်မှာနော်အဲဆိုလို့ရှိရင်ကျောင်းသားတွေလည်းကောင်းသွားမှာပေါ့နော်ဘယ်လိုပဲဖြစ်ဖြစ် meditation အကြောင်းလေးသိရအောင်နည်းနည်းပြောပြမယ်အဲဆိုတော့ဘာဖြစ်ဖြစ်တည်ထားတယ်ဆိုလို့ရှိရင်ကိုယ့်အတွက်ကောင်းတာကြီးပဲအခု any kind ဘဟုတုတဆိုလို့ရှိရင်ဘုဒ္ဓကျွယ်ဝတဲ့လူကတော်တဲ့လူပဲဖြစ်တာပဲဟုတ်တယ်မလားဘာမသိရင်တော်တဲ့လူဖြစ်မလားဘယ်လိုမှတော်တဲ့လူမဖြစ်နိုင်တော့ဘာမှမသိတာဘယ်ဟာကောင်းလဲဘယ်ဟာဆိုးလဲဆိုတာမဝေခွဲနိုင်ဟုတ်တယ်နော် okay next one အဲဆိုကြည့်လိုက်အင်္ဂလန်နိုင်ငံမှာဘယ်သားနေယူထားဆိုဒီမှာ news ကြည့်တယ်အဲ့မှာသွားကြည့်လို့ရ okay benefits of mindfulness in the classroom အဲ့ဒါအင်္ဂလန်နိုင်ငံတင်တဲ့ course ထဲမှာပါတယ်အဲ့ဒီဆရာတွားယူထားနော် mindfulness
အဲ့ဒီစိတ်ညစ်အောင်အခန်းထဲမှာတဲ့ကျောင်းမသားတွေကိုစိုက်ညစ်အောင်စာသင်ခန်းမှာတင်တဲ့အတွက်ကြောင့်ကောင်းတဲ့အချက်တွေကဘာတွေရလဲဆိုတာတွေကိုသူပြောပြထားတာအဲ့မှာသူတို့ရဲ့ဆရာမတွေသူတို့သင်ပြီးတဲ့အခါကျတော့ mindfulness is a skill စွမ်းရည်တစ်ခုပဲတဲ့เนาะအခုဒီမှာဆိုလို့ရှိရင်အင်္ဂလိပ်စာတတ်တယ်ဆိုလို့ရှိရင်speaking skill တတ်တယ်တကယ်လို့သူကနေပြီးတော့အချုပ်တတ်တယ်နောက်အကြောင်းမှာ cooking လုပ်တတ်တယ်ဒါဆိုတာ skills တွေဟုတ်ပြီနော်တွေ့ရစွမ်းရည်တစ်ခု mindfulness ဆိုတာလည်း skill တစ်ခုပဲတဲ့ that deserves ထိုက်တန်တဲ့ superhero status hero သူရဲကောင်တာမန်သူရဲကောင်တော့မဟုတ်ဘူး superhero ဖြစ်စေတဲ့ status ဆိုတာအခြေအနေကိုရောက်စေနိုင်အောင်ဖြစ်နိုင်တဲ့စွမ်းရည်တစ်ခုဖြစ်ပါတယ်အဲ့ဆိုလို့ရှိရင်သူတို့နိုင်ငံမှာဘာလုပ်လဲကျောင်းသားတွေကို hero တော့မကောက် superhero ဖြစ်စေတဲ့ရည်ရွယ်ချက်နဲ့ mindfulness ကိုသင်တာမြန်မာနိုင်ငံမှာဗုဒ္ဓဘာသာပေါ်နေလို့အာကြီးတို့အထင်သေးကြတယ်ဟုတ်လားသူများနိုင်ငံကအဲ့ဒီဟာကိုဘယ်လိုမျိုးသင်လဲ superhero ဖြစ်စေချင်လို့သင်တာတရားထိုင်တဲ့ကိစ္စ it is proven to help students ဒါတက်တည်ပြလို့ရတယ်သူတို့ကျောင်းသားတွေကိုသူတို့လုပ်ပေးပြီးတဲ့ခါမှာတက်တည်ပြလို့ရလာလို့ထွက်လာတဲ့ဟာတွေကတဲ့ဒီလိုပါ decrease stress and anxiety history says သူတို့ရဲ့ကျောင်းသားတွေရဲ့စာတွေအများကြီးလောက်ရလို့စိတ်ဆင်းရဲစိတ်ပင်ပန်းနေအဲ့ဒီဟာတွေကိုညော့နေတော့စီတယ် anxiety စိတ်ခြောက်ခြားမှုတွေကိုညော့သွားစီတယ် increase concentrations and engagement တော့ကိုကျောင်းမှာစာတွေကိုပို့ပြီးတော့ concentration ကျောင်းမှာဖြစ်အိမ်မှာဖြစ်စာတွေနဲ့ပတ်သက်ပြီးတော့ classroom ပြောတဲ့ကြောင်ကျောင်းဖြစ်တော့တယ်ပေါ့နော်ဒါစာတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့စိတ်ဝင်စားလို့လာနိုင်တယ် engagement နော်ကျောင်းမှာဆိုလို့ရှိရင်နိုင်ငံခြားအကြောင်းတွေကအခုအင်္ဂလိပ်ကျောင်းတွေလိုပဲပေါ့နော် activities တွေအများကြီးလုပ်တယ်အခုမြန်မာကျောင်းတွေမှာလည်း activities တွေလုပ်ကြပြီလို့ထင်ပါတယ်အခုကျောင်းပညာရေးစနစ်ပြောင်းလဲတဲ့အခါမှာ activities တွေအများကြီးလုပ်ကြတယ်နော် engagement ပို့ပြီးတော့ပါဝင်လာတယ်တချို့ဆိုလို့ရှိရင်မလုပ်ချင်မဲ့ထိုင်နေမြန်မာနိုင်ငံဆိုမလုပ်ပဲထိုင်နေတဲ့ဟာတွေအများကြီးရှိပါတချို့မလုပ်ချင်တယောက်ကပဲလုပ်ရတယ်ကျွန်တော်တွေမလုပ်ဘူးအဲ့လိုမျိုးမဟုတ်ဘူးဒါဒီလိုနော် mindfulness လုပ်လိုက်တဲ့အတွက်ကြောင့်အဲ့ဒီဟာတွေပို့ဖြစ်လာတယ်တဲ့နော် sleep better at night ညအချိန်မှာကောင်းကောင်းမွန်ပို့ပြီးတော့အိပ်လာနိုင်တယ်တွေ့ရတယ်နော်သူက school မှာ classroom ဖြစ်တဲ့အတွက်ကြောင့် school မှာဖြစ်တာအကုန်လုံးဆိုတော့သူငယ်တန်းကနေပြီးတော့10တန်းအထိရှိမှာပေါ့မြန်မာနိုင်ငံမှာဆိုတော့10တန်းပဲလက်ရှိရနော်နောက်ပိုင်းဆို12တန်းဖြစ်မှာ12တန်းအဲ့ဒီလိုပဲပေါ့နော်နောက်လျှောက်ငယ်တန်းမူလတန်းအထက်တန်းအလယ်တန်းအဲ့ဒီလိုမျိုးပေါ့အတန်းအမျိုးစုံပါတဲ့အတွက်ကြောင့်သူကတချို့အတန်းကြီးတာလည်းခါကျတော့စားအရမ်းများ GCE O level ဖြေရမယ် GCE A level ဖြေရမယ်ဒါမျိုးတက္ကသိုလ်ဝင်ဖို့အတွက်အဲ့ဆို stress တွေကအရမ်းများဒီလိုမှဆိုလို့အဲ့ကြလို့ချင်းဒီက stress တွေဖြစ်လာပြီးတော့အဲ့ဒါတွေကိုညှော့နေပြီညကျရင်အဲ့လိုဖြစ်တဲ့အခါကျအဲ့လိုမရတော့ငါဒိုက်စာမကြက်ရဘူးဒါမရဘူးဘယ်လိုလုပ်မလဲအဲ့လိုမျိုးတွေဖြစ်မအိတ်နိုင်အဲ့ဒါမအိတ်နိုင်တာတွေကိုသူကအိတ်ဖို့ပျော်ဖို့အိတ်နိုင်ဖို့ဖြစ်လာတယ်ပို့ပြီးတော့အိတ်သွားနိုင်တယ်တဲ့ recognize their emotions ပြီးလို့ရှိရင်သူတို့ခံစားချက်တွေသူသိတာငါသူစိတ်လောနေပြီလားဒါစိတ်တင်းကျပ်နေပြီလားသူတော့စာမရလို့စိတ်ဆင်းရဲနေပြီလားဒေါသထွက်နေပြီလားစသဖြင့်အဲ့ဒီဟာကို mindfulness လုပ်ချင်အပြင်သူကသူသိလာတယ်အဲ့ဆိုကိုကထိန်းနိုင်မှာဘူးသူက okay နောက်က enhance their decisions making and problem solving skills decision making ဆုံးဖြတ်ချက်ကိုချနိုင်တော့ enhance ဆိုတိုးပွားစေတယ် and problem solving ပြဿနာကိုဖြေရှင်းတယ် maths တွေဘာတွေဒါမှမဟုတ်လို့ရှိရင်တချို့ဟာတွေကအတန်းကြီးလာတဲ့အခါမှာ socials တွေမှာသင်တဲ့အခါကျလို့ရှိရင်သူကတချို့က problems တွေပေးလိုက်တာပြဿနာတွေပေးလိုက်တယ်အဲ့ပြဿနာဆိုဘယ်လိုဖြေရှင်းမလဲအဲ့လိုမျိုးတွေမိကုန်းနေမိတာအဲ့ဒီလိုမျိုးမိကုန်းတွေကိုလည်းနော် decision making လုပ်တဲ့အခါမှာတွေဆုံးဖြတ်ချက်ချရမှာတွေမိကုန်းတွေကိုဖြေရှင်းတဲ့ပြဿနာတွေကိုဖြေရှင်းတဲ့အခါမှာလည်းလေသူတို့အတွက်အဲ့ဒီ skills တွေကိုပို့ပြီးတော့လောက်ကောက်နိုင်တဲ့စွမ်းအင်တွေကိုတိုးပြီးတော့တိုးပွားလာစေတယ် communicate feelings verbally instead of physically တဲ့နော် communicate feelings ကိုယ့်ရဲ့ခံစားချက်တွေကိုလည်း physically တခါကြလို့ရှိရင်တချို့ចောင်းသားတွေကចောင်းမှာဆိုအရန်ရိုင်းတာတွေ့ဘူးတယ်မလားတချို့ចောင်းသားတွေအရန်ဆိုးတယ်ဆို physically ဆိုးတယ်ဆိုတာဘာလို့လဲလက်ဖြက်စီးတာလို့သူများတွေကိုထိုးတာလို့ကြိတ်တာလို့ရန်စတာလို့အဲ့ဆိုလို့ရှိရင် physically အပြင်ရုပ်အားဖြင့်ပြဿနာရှာတယ်ရုပ်အားဖြင့်မကောင်းတာတွေလိုက်လုပ်တယ် communicate ဆိုတာအဆက်အသွယ်လုပ်တဲ့ဆက်ဆံတယ်ဆိုတော့သူကမကောင်းတဲ့နည်းနဲ့ဆက်ဆံတဲ့ဟာတွေကသူကယော့သွားပြီးတဲ့အခါမှာ verbally အကျိုးအရာတွေကိုတော့နှုတ်အားဖြင့်ပဲဆက်ဆံတော့အဲ့ဆိုတဖြည်းဖြည်းနဲ့ယော့လာပေါ့မကောင်းမှုတွေတိတ်မလုပ်တော့တဖြည်းဖြည်းနဲ့ယော့သွားသူကအရင်တော့ရိုင်းဆိုင်နေတယ်နော်ရုပ်အားဖြင့်ရိုင်းဆိုင်နေတယ်အလုပ်တွေလုပ်တယ်နောက်ပိုင်းမှာတဖြည်းဖြည်းနဲ့ယော့ပြီးတော့ပါဇက်နဲ့ပဲပြောတဲ့ကိစ္စတွေဖြစ်လာအဲ့ဆိုနောက်တဖြည်းဖြည်းနဲ့ယော့သွားတဲ့ခါကျတော့ရှိကောင်းတာတွေပြောတာတွေကောင်းတာတွေလုပ်တာတွေဖြစ်လာမှာပေါ့နော်အဲ့ဒါကိုပြောတယ် and increase their capacity for compassion ဆိုတာကျင်နာတတ်တယ်
ကျင်နာတတ်တဲ့တရားတွေသူတို့စီမှာပို့ပြီးတော့များလာနော်တယောက်နဲ့တယောက်နော်တီးခံနိုင်တဲ့စိတ်တွေပို့ပြီးတော့တိုးလာတယ်လို့ပြောလို့ရတာပေါ့နော်တယောက်ကကိုယ့်ပစ္စည်းကိုဝုန်းဆိုတော့လာပြီးတော့နှိုက်သွားဒါကြလို့ရှိရင်ကိုကနှိုက်တယ်စိတ်တို့ချင်းဝုန်းဆိုပြီးတော့ချပြီးတော့ပြန်ရိုက်ထလိုက်ပေါ့အဲ့လိုမျိုးမဟုတ်တော့ကြည်လာတဲ့သူဘာကိစ္စကြောင့်ယူတာလဲဘာလုပ်တာလဲဆိုပြီးတော့ကိုကစိတ်ကတနာကျင်လာတဲ့စိတ်တွေပို့တိုးလာစေတယ်တဲ့အဲ့ဒီလိုမျိုးဖြစ်လာနိုင်တာမဟုတ်အဲ့ဒီလိုမျိုး proven တက်တည်အောင်ပြတာအဲ့လိုဖြစ်လာတဲ့အတွက်ကြောင့်အင်္ဂလန်နိုင်ငံမှာဆိုလို့ရှိရင်သူတို့ရဲ့ကျောင်းတွေမှာ mindfulness ဘာသာရပ်ကိုသင်ကြားလာဖြစ်ပါတယ်ရမယ်နော်အဓိပ္ပာယ်ရမယ်နော်ရပါတယ် okay mindfulness meditation မှာအဓိကဘာလို့သင်လဲဆိုတာကိုကျွန်တော်တို့လေ့လာကြည့်ရအောင်ဘာလုပ်လဲအာနာပါန meditation လုပ်တယ်တဲ့အာနာပါနဆိုတာလေနော်အင်္ဂလိပ်လိုပြောလို့ရှိရင်နော်အာနာပါန meditation လို့ပဲပြောပါတော့ is a way to keep mind စိတ်ကို cool အေးချမ်းသွားစေတယ် and calm ငြိမ်သက်သွားစေတယ်ဘယ်လိုနည်းလဲ by concentrating on one object အရာဝတ္ထုတစ်ခုပေါ်မှာစိတ်ကလေးကိုတွားပြီးတော့ငြိမ်နေအောင်ထားနိုင်အောင်လုပ်တဲ့နည်းကိုပဲအာနာပါနလို့ခေါ်ပါတယ်โอเคမြန်မာနိုင်ငံမှာအာနာပါနလွယ်လွယ်ကူပြောကြတယ်ဝင်လေထွက်လေမှတ်တယ်ဆိုပြီးတော့ပြောကြတယ်ကြားဘူးလားမသိဘူးအသက်ကြီးတဲ့အိမ်မှာအဖိုးဖွားတွေရှိတယ်ဆိုရင်အဖိုးဖွားတွေတရားထိုင်ဝင်လေမှတ်တယ်ထွက်လေမှတ်တယ်ဆိုပြီးတော့ရှိတယ်ဟုတ်လားโอเคအင်္ဂလိပ်လိုဆိုလို့ရှိရင် inhaling လေကိုရှူလိုက်တယ်အဲ့ဒါ inhaling လေကိုထုတ်တယ် exhaling ပြန်ထုတ်လိုက်အဲ့ဒါဆိုဝင်လေကိုမှတ်တယ်အဲ့ဆိုဝင်တာလေဝင်သွားတယ်ဆိုခါတိုင်းလေအသက်ရှူနေလို့ရှိရင်သိလားသတိမထားမိဘူးလူမသတိမထားအသက်ရှူနေလူကသေတဲ့အခါလွယ်လို့ကျန်တဲ့ချိန်မှန်သမျှအကုန်လုံးအသက်ရှူနေတယ်ဟုတ်တယ်မလားအသက်မရှူသေသွားပြီနော်အဲ့နော်လူကအသက်မရှူသေလူကအသက်ရှင်နေတယ်အသက်ရှူနေကြတာဟုတ်တယ်မလားဟုတ်ပြီနော်အသက်ရှူနေတယ်ဒါပေမဲ့လူတွေကသိလားသတိကိုမထားမိဘူးအသက်တူတူရှူသွားအဲ့ဒီလေရှူနေမအဲ့လေရှူနေတတိကိုမထားမိကြဟုတ်ပြီနော်အဲ့ဒီဟာကိုပဲတဲ့သူကနော်အာနာပါနဆိုတာလေအဲ့ဒီအသက်ရှူတာဝင်သွားတယ်ထွက်သွားတယ်ဝင်သွားထွက်သွားအသက်ရှူတယ်ဆိုလို့ရှိရင်ဒါတခြားဒီကိစ္စတွေစဉ်းစားနေစရာအမြဲတမ်းဖြစ်နေတာဟုတ်တယ်မလားကိုတတိထားတတိမထားသူအမြဲတမ်းဖြစ်နေတာဟုတ်လားကျန်တဲ့ကိစ္စတွေဆိုလို့ရှိရင်တတိထားမှာဥပမာအဖြစ်ဘုရားစာရွတ်တယ်ဆိုတတိထားလိုက်တော့မှအော်ဘုရားစာရွတ်တယ်ဆိုသိတာဘုရားစာရွတ်တယ်တတိမထားမိတဲ့ချင်းလေးပိုင်းတောင်ထဆိုနေတာမဟုတ်ဘူးဘုရားစာဆိုရင်လည်းတရားဆိုရင်မေ့ပြီးချင်းဆိုတဲ့လူတွေမရှိပါတွေ့ဘူးလေမလားအခါချင်းတချို့ကဘုရားစာဆိုရင်အိမ်မှာအဖွားလေးအမေလေးဘုရားစာဆိုရင်ဟဲ့ဟိုလေးလုလိုက်အောင်ရဲလုလိုက်ထမအောင်လားသူဘုရားစာဆိုနေနဲ့စိတ်ကအမြဲတမ်းဒီမှာမရောက်နေပျောက်သွားတခြားနေရာရောက်သွားခဏအဲ့ဒီလိုမျိုးအားလိုမဖြစ်ဘူးရိုးရင်အဲ့ရောအားလက်ရှိအဲ့ရောအားအဲ့ဆိုလွင့်သွားလို့ပေါ့လူကဟုတ်လားတခုတည်းမှာကြည်နေရမဟုတ်တော့ဘူးတခုပျောက်သွားအဲ့ဆိုအသက်ရှူရဆိုအဲ့ဆိုဒါလည်းတကူတကကြီးလိုက်လုံနေတာဟုတ်တယ်မလားအသက်ရှူတာတကူတကလုံနေကြလို့လားမလို့အသက်မရှူတော့မသိနေပြီဆိုတော့ကြာတကူကလုံကြမလို့သူ့ဘာသူလုံနေတာကိုခန္ဓာသူ့ဘာသူအသက်ရှူတဲ့ကိစ္စကိုလုံနေတာအဲ့ဒီဟာရှိနေတာလေးကိုပဲဆရာတို့ကတွားပြီးတော့တတိထားလိုက်တာလေတွားပြီးတော့ concentrate လုပ်လိုက်တယ်အဲ့ပေါ်မှာတတိတွေတော့ထားလိုက်တာကိုပဲအာနာပါန meditation လို့ခေါ်ပါတယ်အသက်ရှူထည့်တယ်ဝင်တယ်ထွက်တယ်ဆိုတာမှတ်တာပေါ့နော်အသက်ရှူတွန်းလိုက်တယ်အသက်ရှူတွန်းလိုက်တယ်မှတ်တယ်အဲ့လိုမှတ်ခြင်းအပြင်စိတ်ကတပြေးပြေးနဲ့ငြိမ်သွားတယ်ဒါပေမဲ့ပထမဆုံးမှတ်တယ်ဆိုလို့ရှိရင်စိတ်ကတော့ရှောက်သွားနေမှာပဲဟုတ်ပြီနော်အပြင်သွားလိုက်ခဏကြာလို့ရှိရင်စားချင်တာလေးသွားလိုက်ငါကြိုက်လို့ရှိရင်တငယ်ချင်းနဲ့ရှောက်လေလေးဟာလေးမှတ်လိုက်ငါကြိုက်ဘာလို့အောင်မယ်ဆိုတာတတိလေးရလိုက်မျိုးစုံလေးဖြစ်မှာပဲတဲ့နော်အဲ့ဒါမျိုးဖြစ်တဲ့တိုင်းပဲဖြစ်နေရင်တဖြည်းဖြည်းနဲ့မှတ်ရင်နဲ့စိတ်ကခူးကြီးသွားမယ်ကမ်းဖြစ်သွားလိမ့်မယ်အဲ့ဒီလိုမျိုးလုပ်တဲ့ဒီကို meditation အာနာပါန meditation okay အားကြောင့် meditation လုပ်တာ meditation လုပ်တယ်ဆိုတာခုနပြောသလိုအာနာပါနလုပ်တာရှိတယ်နောက်တစ်ခုကျတော့ဝိပဿနာဆိုပြီးတော့တစ်ခုရှိတယ်အခုငယ်တဲ့လူတွေတော့အာနာပါနတွေပြောတာပေါ့အသက်ကြီးတဲ့လူကျတော့ဝိပဿနာလုပ်တယ်ဆိုဝိပဿနာဆိုလို့ရှိရင်ကြားဘူးလားအဖိုးဖွားတွေဘုန်းကြီးကျောင်းတွေသွားတရားရိပ်တာလေးသွားပြီးတရားထိုင်ကြဝိပဿနာသွားပြီးတော့ကျင့်တယ်ဟုတ်ပြီနော်အခုလောလောဆယ်မှာတော့အာနာပါန meditation လုပ်တယ်ဆိုတဲ့ကကောင်းတဲ့ဟာပါရှိလေတဲ့သူကပြောတာ by learning how to control mind စိတ်ကိုဘယ်လိုထိန်းရမယ်ဆိုတာကို control ဆိုထိန်းတာအဲ့ဒီဟာကိုလေ့လာခြင်းအပြင်သင်ယူခြင်းအပြင် we start to get rid of ဆိုတုတ်တင်ရှင်းလင်းတာမြန်မာလိုတုတ်တင်ရှင်းလင်းတဲ့ clear off ပေါ့နော် negative habits
Makaune negative achinigo habits achinigo pyaudine and develop good mental qualities instead. No, say kaum de say de quality a chini mintala nine. Okay, if your mind is cool, near siglia in a solution, you make good decisions. No, kaune decision a chanigo, some chanigo, some chanai, don't get confused. ငါကြိုက်စာဝတ်ဖြေတာရှိတယ်မလားစာဝတ်ဖြေနေဟာဒီအဖြေမှန်လားမမှန်ဘူးလားဒါမားလားမမားဘူးလားစသဖြင့်စဉ်းစားနေရ confuse ဖြစ်နေတွေးတော်နေပြီးတော့အဲ့ရမားလားမမှန်လားရီဝေဖြစ်နေအဲ့လိုမျိုးမဖြစ်တော့ဘူးလေ less mistake အမားတွေဆိုလဲတဖြည်းဖြည်းနဲလာအောင်လုပ်လာနိုင်တယ်အပင်ချလုပ်တဲ့ခါကျရင်တွတ်လိုက်တယ်ကိုလော်မန်နေထင်တာပဲဒီကမားနေအမှန်ဟုတ်လားအဲ့ဒီလိုမျိုးအမားတွေကိုလည်းကိုကသိလာနိုင်တယ်တော့ရော့အောင်လုပ်လာနိုင်တယ် Don't get angry တဲ့နော် angry ဆိုတာစိတ်ဆိုးတာ get angry စိတ်ဆိုးမှုတွေဖြစ်တယ် or feel afraid ကြောက်ရွံ့မှုတွေစိတ်ဆိုးမှုတွေကြောက်ရွံ့မှုတွေဖြစ်တာလဲနေတာခါကျရင်စာမွတ်ဖြေရမှာဆိုအရင်ကြောက်စာမွတ်ဖြေရတော့မယ်ညကျရင်အိမ်မပြောတော့အဲ့ဒါမျိုးတွေနော် meditation လုပ်တယ်ဆိုရင်အဲ့ဒါတွေနေသွားမယ်ရော့သွားလိမ့်မယ်ကြောက်မှာသွား get more confident ဒီကိုယ့်ဘက်ကိုယုံကြည်မှုတွေလည်းပို့ပြီးတော့တိုးလာလိမ့်မယ်ကိုယ့်ဘက်ကိုငါလုံနိုင်တယ်ဆိုတဲ့ယုံကြည်မှုတွေတက်လာနောက်တစ်ခုဘာလုပ်လဲ Your mind is calm စိတ်ကငြိမ်သက်နေပြီဆိုလို့ရှိရင်တဲ့ you become peaceful ငြိမ်းချမ်းမှုကိုရရှိလာနိုင်တယ် and happy ပျော်ရွှင်မယ် less worried စိုးရိမ်ပူပန်မှုတွေကလျော့သွားမယ် and frustrated တခါကျရင်လုံးလို့မရလို့စိတ်ဆင်းရဲရလဲစိတ်ဒုက္ခတွေနော် frustrated ဖြစ်တာမြန်မာလို frustrated ကိုဆိုစိတ်ဒုက္ခရောက်တယ်လို့ပဲဆရာပြန်လိုက်တော့မယ်ပေါ့နော်အမှန်တော့ frustrated စိတ်ဒုက္ခရောက်တယ်လို့တော့မဟုတ်ဘူးနောက်တစ်ခုလို့ကရှက်ကြောက်သွားတာမျိုး frustrated ဖြစ်သွားတခါကြလို့ရှိရင်ကိုထိုင်ကုန်မှာထိုင်မယ်အနောက်ကလူကခုံကြီးဆွဲချလဲ broom ဆိုတော့ပြုတ်ကြပါအဲ့ဒါဆိုအဲ့လိုမျိုးဖြစ်တဲ့အခြေအနေက frustrated ကိုကဘာဖြစ်ပါရှက်သွားရှက်တယ်လို့ပြောလို့ရမှာပေါ့နော်အဲ့ဒီဟာတွေညော့သွားမယ် don't get ရှက်တယ်ဆိုတာမတရားခံရလို့ဖြစ်တဲ့ရှက်တဲ့ဟာကိုပြောတာနော်မကောင်းတာလုပ်တာတော့ရှက်ရမှာပေါ့ don't get stressed about work or exam စာမေးပွဲတွေကြောင့်အလုပ်တွေကြောင့်နော် PR တွေဖြစ်နေတာတွေကိုပြောနေသွားစေမယ် develop compassion and kindness နော်ကျင်နာမှုတွေနော်တနာစာနာတတ်မှုတွေတိုးတာတော့ develop ဆိုမြင့်တက်လာမယ်တိုးလာမယ် have more harmonious relationships နော် relationship ဆိုတာဆက်ဆံရေးနော်တယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာလဲ harmonious ဆိုတာရေတူနဲ့တူညီတူညီမျှဘာဖြစ်လဲမြန်မာလိုမပြောမယ် harmonious လိုက်ရောညီထွေဖြစ်သွားတာကို harmonious ဟုတ်ပြီလားလိုက်ရောညီထွေနဲ့ပေါင်းသင်းဆက်ဆံနိုင်တာလိမ့်မယ် Okay ရမယ်နော်ဒီမှာစလုံးတွေအများကြီး Okay meditate လုပ်ခြင်းအပြင်နဲ့ when your mind is concentrated တည့်ရဲ့စိတ်ဟာ concentrate စုစည်းမှုရလာပြီ you get less distracted by useless thing useless အသုံးမကျတဲ့ကိစ္စတွေကနေပြီးတော့တင့်ကိုသွားလုပ်ဖို့ဖေးရှာ distract ဆိုတာတွေးဖယ်သွားတာတွေးဖယ်တယ်ဆိုတာမကောင်းတာတွေသွားလုပ်ဖို့ဖေးရှားလိုက်တာပေါ့နော်အဲ့ဒါတွေဖေးရှားပေးနိုင်လိမ့်မယ်ပြီးတော့ find it easier to focus and learn ကိုကတခုခုအာယုံစိုက်ဖို့ဒါတင်မယ်ဆိုတင်တဲ့ချိန်လေးကိုတခြားလေးအာယုံစိုက်နိုင်စာအုပ်ဒီစာဖတ်မယ်ဒီစာအာယုံစိုက်မှုတွေပို့ပြီးတော့လွယ်ကူနဲ့ရလာနိုင်တယ်တဲ့။ဒါကြရင်စာဖတ်တယ်တာပြောတာစာချက်တယ်ဆိုလို့ရှိရင်ကြိမ်စဉ်းစားရင်းနဲ့တခြားရအောင်သွားစာချက်နေနဲ့အဲ့လိုမျိုးဖြစ်တော့တို့စာချက်မဲ့ဟာလေးချင်းလွယ်ကူနဲ့ easily လွယ်ကူနဲ့ focus လုပ်လာတယ်။စူးစိုက်အာယုံစူးစိုက်ပါတယ် perform better in sports and game နော် game ဆော့တဲ့နေရာမှာတွေရော sports တွေလုပ်တဲ့နေရာမှာလည်းသူများထပ်ပို့ပြီးတော့ကောင်းကောင်းမွန်လုပ်လာနိုင်တယ် make better music and art နော်ပုံဆွဲတာတွေပကြီးလုပ်တာတွေ arts တွေအကတွေ music တွေစသဖြင့်အဲ့ဒါတွေလုပ်တဲ့အခါမှာလည်းပို့ပြီးတော့ better ကောင်းမွန်မှုရလာနိုင်တယ် will be more trustworthy ပို့ပြီးတော့ယုံကြည်စိတ်ချရမှုကိုလည်းရရှိလာနိုင်ပါတယ်နော်ကိုက focus ဖြစ်လာလို့ရှိရင် concentrate ဖြစ်လာကျန်တဲ့လူတွေကလည်းကိုယ်ကိုယုံကြည်မှုတွေဖြစ်လာနိုင်တယ်တဲ့ Okay ရမယ်နော်အဲ့ကြောင့် meditation လုပ်တဲ့အခါမှာကောင်းတဲ့ချက်တွေဟာဒါတွေဖြစ်ပါတယ် Okay စမယ် Okay ဘယ်လိုစဖတ်ခိုင်းရမလဲဆိုတော့ဟင်းဝေရန်ရောက်ပြီလားသူနေလင်းပြောတာ sorry ကြည့်ဦးနေတယ် Okay ဆရာ
Okay, so you read the first paragraph, this one. A hungry wolf has been Wow, searching. fox, wolf, not wolf. Oh, okay. A hungry fox had been searching for food all day without success. He Success. saw a says he saw a crow with a piece of bread in his break Beak, patches piece beak, of piece hatched, on beak a hatched patch on on a a tree. tree. Mm. The fox thought he would have an easy meal if he could get the bread from the crow. The fox began asking the crow questions, trying to make the crow open his beak to talk. Beak, Beak to talk. But the uh, shrewd, the shrewd. should crow replied only by shaking his head, holding tight to the bread. Finally, the fox staring flattened the crow. Uncle, you have a very sweet voice, but I have not had you sing for so long. The crow felt very pleased by this flattery and opened his beak to crow proudly. As he opened his breath, and bread fell to the ground, and the fox um, Gobbled, gobbled it in one slow. swallow. Oh my God, swallow. Swallow. Okay, Chisu, can you explain it? ရှင်းပြလို့ရနိုင်လား Yes. Okay. Tên em mà xa la nè nhị với ta là tên em đâu xa xa lại xa tham gia bên này xa xa lại xa tu à và chỉ cái đó là tôi cái tôi đểเป็นประมาณนั้นเนี่ยtôiไปเส้นมาใกล้ไทยป้าโมตลงtôiแค่มีคุยยาทุกท่านไปว่าchỉ cái bộป้าโมตตัวย่าในเมืองสวยเลยคุยxa xaที่ไหนเราตัวเพียงแค่มีคุยที่ยาว่า chỉ cái ở mấy cô mình sát đến mấy khe tôi cái chỉ cái bà sẽ phụ việc rồi ba mô áo biểu trạng là bộ tụ rồi chú ra khe ra bên mẹ chỉ cái tôi cao bé khá khe giờ tôi ba mô tiền thì sao cái thà đâu về một nó nào sau nó thì có em thì có chỉ cái ở mấy khe bộ u lê tới mà những cái tên si là bên bên trên đó khoa tên tên trên số mà trái to trả lý chỉ cái nhà rồi tên nào bây giờ và tôi bữa sáng cũng phải lại cả bọn nó tôi bữa sáng phải lại နော်ဟန်တော့ Okay ရေဒနာဆက်လိုက်အောင်သူမဆက်ဖွင့်ပြီးတော့ဘယ်ပြောอ่ะ tôi သူကဘာပြောဒီလိုင်းကြွား tôi bữa sáng phải mấy giờ đấy mà bông cả áo biểu chào ai mà ở miền quê em bông cao xa Okay အတိပ္ပယ်ကတော့နော် roughly အဲ့လိုဖြစ်မှာပေါ့နော် Okay အဲ့ဒီထဲမှာအဓိကမှတ်ရမယ့်စကားလုံးလေးတွေရှိတယ်ဆရာမိုးလုပ်ပေးထားတယ် flattering beware of flatterers flatterers ဆိုရင်မြောက်ပင့်ပြောဆိုတာ flatterers မြောက်ပင့်ပြောဆိုသူများ beware တတိထားပါ beware ဆိုတာတတိထား beware of flatterers မြောက်ပင့်ပြောဆိုနေတဲ့လူတွေကိုတတိထားပါတဲ့အဓိပ္ပာယ်ကအဲ့လို A hungry fox has been searching had been searching ဆိုအတိတ်ကလေးကရှာလာဆိုတော်တော်ကြကြရှာနေ that's meaning အခုဒီစကားပြောနေတဲ့အချိန်မတိုင်ခင်ကလေးကနေဟိုရင်ရဲ့လို့လားအခုတည်း had been searching for food အစာစားတယ် all day တနေ့ကုန် without success အစာရှာတယ်ဒါပေမဲ့မအောင်မြင်ဘူး without success he saw a crow with a piece of bread in his beak beak ကနှုတ်တီး beak ကနှုတ်တီး perch on a tree တစ်ကိုင်းပေါ်မှာနားနေတာကို perch တစ်ကိုင်းလေးပေါ်မှာနားနေတာကိုသူဟာတွေးလိုက်တယ်
crow ဆိုတာကြီးကန်းတကောင်သူကပါမုတ်တစ်ခုနဲ့တစ်ကိုင်းပေါ်မှာနားနေတာကိုတွေ့လိုက် the fox မိခွေးကြီးက thought think ရလာเนาะ past tense thought သူကထင်တယ် he would have an easy meal သူကလွယ်ကူကူနဲ့အစာရမယ်လို့ထင်တယ် if he could get the bread from the crow စီကနေပြီးတော့လွယ်ကူကူနဲ့အစာကိုရနိုင်လိမ့်မယ်လို့သူထင်တယ် the fox အဲ့ဒီချိန်မှာ began asking the crow questions နော်အဲ့ဒီမိခွေးကကြီးကန်းကိုစပြီးတော့မိခွန်းနေမိလိုက်ပြီးတော့ trying to make the crow open his beak to talk ဘာလုပ်တာလဲစပြီးတော့မိခွန်းမေးတယ်ဆိုတာ trying ကြိုးစားတယ် to make the crow အဲ့ဒီကြီးကန်းက open his beak သူ့ရဲ့နှုတ်တီးလေးဖွင့်ပြီးတော့တူစကားပြောဖို့အတွက်သူကစပြီးတော့မိခွန်းနေမိ but ဒါပေမဲ့ the shrewd cross shrewd ဆိုတာမောက်မာတာ proudly လို့ပုံစံမျိုးပဲ the crow နော်ကြီးကန်းက replied only by shaking his head ခေါင်းလေးငုပ်လိုက်ခေါင်းလေးခါလိုက်နေပဲသူကအဖြေပြန်ဖြေတယ်တဲ့ holding tightly to the bread holding tightly ဆိုတာတင်းတင်းကြပ်ကြပ် holding ကင်ထားတယ်နော်ဆိုတော့သူရဲ့ holding ဆိုဒီမှာကင်ထားတယ်လို့ပြောလို့မရဘူးဇက်နေကြတော့သူကနှုတ်တီးနဲ့တင်းတင်းလေးချိတ်ထားတာပေါ့နော်ညက်ပြီးတော့ကိုက်ထားတယ်ပေါ့ finally နောက်ဆုံးမှာ the fox မိခွေးက started flattering the crow စပြီးတော့မြောက်ပင်ပြောဆိုတော့တယ် uncle ဦးလေး you have a very sweet voice နေ့စီမှာအတန်ကောင်းရှိတယ်အနှစ်အတန်အရန်ချိုတယ်ပေါ့နော် but I've not heard you sing for long ဟာအချိန်ကြာကြီးရှိပြီတချင်းဆိုတာမကြားရတာ the crow felt very pleased အရန်ပဲကျေနပ်သွား by his growl his flattery သူရဲ့ကြွားဝါမှုသူရဲ့မြောက်ပြင်ပြောဆိုမှုကိုအရန်ကျေနပ်သွား and open his beak to go proudly ဒီနဲ့ပြန်ပြောတာပေါ့နော်ဒီမှာတော့နော်ကြောဝါနဲ့သူကနဲ့အတန်ကောင်းတယ်ဆိုတချစ်ဆိုပြဖို့စပြီးတော့နော် proudly ကြောဝါနဲ့ပါဇက်ကြီးကိုဖွင့်ပြီးတော့អော်ဖို့လုပ်လိုက် as နော်အဲ့ဒီတူဟာကဗာလဲ crow អော်တာကို CAW call နဲ့တုံးတယ်ဟုတ်တယ်နော်သိမယ်နော်ကြားဆိုလို့ရှိရင် ROA raw နဲ့တုံးတယ်လို့မျိုးပဲပေါ့နော်ဒီမှာကတော့ crow អော်တဲ့အတန်ကိုអော်တာကို call နဲ့တုံးတယ်နော် as he opened his beak သူ့ရဲ့နှုတ်တီးကိုသူဖွင့်ထားလိုက်တာနဲ့တပြိုင်နက် as တကယ်တော့ the bread fell to the ground မိကြီးကိုပြုတ်ကျသွား and the fox gobble အလင်းအမြန်စားလိုက်တာကို gobble it နော်အလင်းအမြန်ပါပြီးတော့စားထက်လိုက်တဲ့ in one swallow တစ်ချက်တည်းမျိုးချလိုက်တာ one swallow တစ်ချက်တည်းမျိုးချပြီးတော့စားပလိုက်တယ်အလင်းအမြန်စားလိုက်တယ်အဓိပ္ပာယ်ရမယ်နော်okay ဒါဆိုလို့ရှိရင်ဒီပုံစံ conclusion ကိုဂျေစင်ကနေစဖတ်ရအောင်ဂျေစင်ဖတ်မယ်လှမြင့်ကအဓိပ္ပာယ်ပြန်ရအောင် Some people flatter us to get something from us, not because they genuinely believe what they say about us. Practicing Anapana and following the 5 precepts helps us to speak the truth to people or to others, and also to know the truth about ourselves. Okay, very often. Flatter မြောက်ပင်ပြောဆိုတာဟာပြောဆိုတာမြောက်ပင်ပြောဆိုတာ not because they ကျွန်တော်တို့စီကဘာလို့ချင်တာတစုံတစ်ခုလို့ချင်လို့တဲ့ကျွန်တော်စီကဘာတစ်ခုလို့ချင်ပြီးတော့ not because အနာဘာလေ့ကျင့်ပြီးတော့ဟိုလေ they genuinely believe genuinely ဆိုတာဟာလုံးဝပဲလို့ဒီမှာပြန်လို့ရ genuine ဆိုတာအမှန်တကယ်စိတ်ထားကို genuine အမှန်တကယ်စိတ်ထားမှာတော့ believe သူတို့သိတယ် what they say about us သူတို့ပြောနေတဲ့အကြောင်းသူတို့အသိဆုံးပဲဟုတ်လားသူတို့ကျွန်တော်တို့ကိုမြောက်ပြီးပြောတယ်အဲ့ပြောတဲ့အကြောင်းအရာသူတို့အသိဆုံးပဲဟုတ်လားမဟုတ်ဘူးဆိုတာသူတို့အသိဆုံးပဲဟုတ်လားမလား
practicing anapana တဲ့เนาะ anapana ကိုလေ့ကျင့်တဲ့လူတွေဟာဆိုလို့ရှိရင်တဲ့ and ပြီးတော့ following 5 precepts ၅ပါးသီလကိုစောင့်ထိန်တဲ့လူတွေဟာ help us ကျွန်တော်တို့ကိုကူညီနိုင်တယ်တဲ့ to speak the truth about the truth to us တခြားလူတွေကိုမှန်ကန်တဲ့အကြောင်းအရာတွေကိုပဲပြောဖို့ကိုကူညီနိုင်တယ် and also to know the truth about our as ကိုယ်တိုင်နဲ့ကျွန်တော်တို့ကိုယ်တိုင်နဲ့ပတ်သက်တဲ့အကြောင်းအရာတွေမှန်သမျှကိုအမှန်တိုင်းကိုသိစေနိုင်ပါတယ်ဘောပေါက်လားအားကြောင့်အာနာပါနာနဲ့5 presets ကိုကျွန်တော်တို့ဟာတတ်နိုင်ကြလားလေ့ကျင့်သင့်တယ်ပေါ့နော်ရမယ်နော် okay next one next one ဘယ်လိုစဖတ်ခိုင်းရမလဲဆိုတော့ကြည့်လိုက်အောင်မယ်okay လင်းလက်ရနေစဖတ်ကြည့်အောင်ပထမအပိုက်ကို The professor was traveling on a ship at sea, and literally sailor was also on the same ship. Mid-journey, they had they had a discussion. The professor asked old man, have you studied geology, the science of the art? The old man replied,